ရှင်းလူမျိုးကိုခံပညာဆောင်တက်ခိုက်ရေးသမား TL ထံဒီနေ့စိန်ခေါ်ပွဲထုတ်မယ်ရှင်းလူမျိုးကိုခံပညာဆောင်တက်ခိုက်ရေးသမား TL ထံဟာဒီနေ့မြန်မာစံတော်ချိန်ညနေ၄နာရီလောက်မှာစိန်ခေါ်ပွဲထုတ်တော့မှာဖြစ်ပါတယ် TL ထံရင်ဆိုင်မဲ့ပြိုင်ဘက်ကဂျပန်ဖိုက်တာနာအိုကီယူအီဒါပဲအသက်28နှစ်အရွယ်ယူအီဒါဟာသူ့ရဲ့ professional ကစားသမားဘဝဖြတ်သန်းမှုတစ်လျှောက်ပွဲ20ထိုးခဲ့ပြီးပါပြီအဲ့စိန်ခေါ်ပွဲ20မှာယူအီဒါက7ပွဲနိုင်2ပွဲသေဖြစ်ပြီး9ပွဲရှုံးနေထားပါတယ်TL ထံကတော့ One Championship နဲ့လမ်းခွဲလိုက်ပြီးတဲ့နောက်အောင်မြင်မှုမရရှိတော့ပါဘူး။အခုပွဲစဉ်ကိုဂျပန်နိုင်ငံမှာကျင်းပဖို့ရှိနေတာကြောင့်ရာသီဥတုအခြေအနေကိုစောင့်ကြည့်ရဖို့လည်းရှိနေပါသေးတယ်။ဘာကြောင့်လဲဆိုတော့ဂျပန်နိုင်ငံမှာမုန်တိုင်းသတိပေးချက်တွေထုတ်ပြန်ထားလို့ပါပဲ။မုန်တိုင်းဝင်ရောက်လာတာဒါမှမဟုတ်မုန်တိုင်းအကြခတ်လို့ရာသီဥတုဆိုးရတာမျိုးဖြစ်လာခဲ့ရင်ပွဲကိုဖျက်သိမ်းပြီးရက်ရွှေဆိုင်ကျင်းပတာမျိုးတွေဖြစ်လာနိုင်တယ်လို့လည်းသတင်းတွေထပ်ပေါ်နေပါသေးတယ်။ TL ထံအတွက်ဂျပန်ပြည်မှာဂျပန်ဖိုက်တာကိုရင်ဆိုင်ရတာဖြစ်လို့သိမလွယ်လှပါဘူး။နီစနေနဲ့နီဘူအပိုင်းဆိုင်ရာကောင်းမွန်ပြီးလက်ရည်အသာစီးဖြစ်မှာပဲအနိုင်ရရှိနိုင်ပါလိမ့်မယ်။ TL ထံနဲ့ UEDA ရဲ့ပွဲစဉ်ဟာ TTF Challenge Champ ပြိုင်ပွဲကြီးတွေကပွဲစဉ်တစ်ပွဲဖြစ်ပါဝင်လာမှာပါ။ပြိုင်ပွဲစတင်မဲ့အချိန်ကဒီနေ့ August 16ရက်နေ့ဂျပန်စံတော်ချိန်ည6:25မိနစ်လို့သိရှိရပါတယ်။ဒီတော့မြန်မာစံတော်ချိန်ညနေ4:00ထိုင်းစံတော်ချိန်ညနေ4:00ခွဲလောက်မှာ TL ထံရဲ့ပွဲစဉ်ကိုခြူစားကြရတော့မှာပါ။ဒီပွဲမှာ TL ထံကိုကြီးကြပ်ပေးဖို့အတွက်အွန်လိုင်းအဆန်းလိုက်ပါလာခြင်းမရှိသလိုကစ်ကလစ်နီးပြရည်လည်းထိုက်မလာခဲ့ပါဘူးမာတင်ဂူယင်ကဩစတေးလျကနေဂျပန်စီကိုလာအောင်ပြီး TL ထံကိုကြီးကြပ်ပေးမယ်လို့ဆိုပါတယ်ရှင်ဖိုက်တာ TL ထံဟာဂျပန်မီမာဂျပန်ဖိုက်တာကိုအနိုင်ယူပြီးရလတ်ဆိုးရနေမှုတွေကိုရှင်းပြပြနိုင်မလားဆိုတာတောင်းကြည့်ကြရတော့မှာပဲဖြစ်ပါတော့တယ်ခင်ဗျာ